ပြီးခဲ့တဲ့မိုးရသည့်အတွင်းကနံပါတ်2မြစ်ထဲကိုစီးဝင်တဲ့တောင်ကြချောင်းရည်တွေမှာနှုံးမြည်တွေပုံများလာခဲ့တဲ့အတွက်နံပါတ်2မြစ်ရေရှမ်းတက်ခဲ့ပြီးလယ်မြေဧက2500ကျော်လောက်ရေနစ်မြုပ်ခဲ့တာဖြစ်ပါတယ်။နံပါတ်2မြစ်ချောင်းတစ်လျှောက်တစ်တောခုတ်တာတွေများလာတဲ့အပြင်တောင်ရစိုက်ပျိုးတာတွေလည်းများလာတဲ့အတွက်ပြီးခဲ့တဲ့10နှစ်တာကာလအတွင်းမကြာခဏတောင်ပြိုတာနဲ့နံပါတ်2မြစ်ချောင်းပိတ်ဆို့တာတွေဖြစ်နေတယ်လို့ဒေသခံတွေကပြောကြပါတယ်။နံပါတ်2မြစ်ရေပိတ်ဆို့တာကြောင့်လေယာဉ်မြေတွေရင်းနှီးဆုံးရှုံးရတာနဲ့ပတ်သက်ပြီးတိန်နီမြို့နယ်မန်ဆောက်ရွာသားတောင်သူတူဦးဖြစ်သူဦးဆိုင်ပါအေးကအခုလိုပြောပါတယ်။ကျွန်တော်တို့ဒီနှစ်2003မို့ရဒီမှာကျွန်တော်တို့ဒီနန်းဟော့နဲ့ဒီနန်းကွန်းအဲ့ဒီနေရာကချောင်းကပိတ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ဒီနှစ်မို့ရဒီမှာစပါတွေကလည်းတော်တော်လေးပျက်စီးခဲ့ရပါလား။ကျွန်တော်တို့ပျက်စီးပုံပျက်စီးနည်းကတော့ဒီမိုးကလေးကြီးတယ်နောက်ပြီးတော့ဒီကလေးပြစ်ရှာနေတဲ့အတွက်ကြောင့်ဒီနေ့မှဆိုတော့လေးခါငါးခါတော့ဒီမြေကြီးရှန်တန်ကိုခံခဲ့ရပါတယ်တချို့ဆိုရင်လည်းပြိုကလေးနှုတ်ထားတယ်နောက်ပြီးတော့ဆိုက်လိုက်တော့လည်းဒီနေ့ဆိုက်လိုက်တော့မနေ့ဖြန်ကမိုးကရွာလိုက်တော့ဒီကလေးကြီးတော့အဲ့လိုလည်းဒီကလေး15ရက်နေဆုံးတော့နေချက်တယ်ဆိုတော့စပါးတွေကလည်းပုတ်ကုန်ခဲ့တယ်နောက်ပြီးတော့ပြိုနှုတ်ထားတဲ့ပြိုတွေကလည်းသူကအတုံးပြိုလို့လည်းမရတော့ဘူးအဲ့လိုမျိုးအခြေအနေတွေဖြစ်ခဲ့ပါတယ်ပြီးခဲ့တဲ့2005ခုနှစ်နဲ့2012ခုနှစ်တုန်းကလည်းနံပါတ်2မြစ်ရဲ့ပိတ်ဆို့တဲ့နေရာတွေကိုရှမ်းပြည်နယ်အစိုးရအဖွဲ့ကနှုံးမြေတွေကိုဆယ်ယူမှုတွေပြုလုပ်ပေးခဲ့ပါတယ်ဒါပေမဲ့မိုးရသည့်ရောက်တိုင်းလယ်မြေဧကထောင်ချီနစ်မြုပ်နေသေးတယ်လို့တိန်နီမြို့နယ်တောင်သူလယ်သမားအဖွဲ့ဥက္ကဋ္ဌဦးဆိုင်အောင်ဝင်းက RFA ကိုပြောပါတယ်ဒီနမဟောချောင်းကနေပြီးတော့တောင်ပေါ်ကကျလာတဲ့ရေတွေကတောင်ပေါ်ကကြောက်ခဲတွေတဲတွေအဲ့ဒါပါယူပြီးတော့နံပါတ်2ချောင်းမြစ်ထက်ကိုအဲ့မှာတဲလာတဲ့အတွက်ဒီချောင်းဝါမှာအဲ့ရေတွေလာပိတ်ထားပါလေအဲ့ရေစီချောင်းပိတ်တာပေါ့ခင်ဗျအဲ့ဒီရေစီချောင်းကိုကျွန်တော်တို့အာပိတ်ထားတဲ့အတွက်ကျွန်တော်ဒီနံပါတ်6ချောင်းအထက်ဘက်မှာရှိတဲ့တဲတွေမိုးတွင်းရေကြီးတဲ့အချိန်မှာအဲ့မှာရေတွေရှာပါတယ်အဲ့မှာကျွန်တော်တို့တောင်းလို့လဲတင်ပြပြီးတော့အဲ့ရှမ်းပြည်နယ်အစိုးရကနေပြီးတော့ဆင်မြောင်းဌာနဟိုအဲလာပြတော့ရှင်းပြပါတယ်ခင်ဗျာဟာရှေ့လာမဲ့အဲနှစ်၃နှစ်ကြာရင်ကျွန်တော်ရေကြီးနေမြုံအဲအန်တယ်များဟိုပြတော့ကြည်လာနိုင်တဲ့အတွက်ကျွန်တော်အဲ့ဒါတက်ဆိုင်ရာဟာအဖွဲ့ချင်းများကိုကျွန်တော်ပြန်ရှင်းပြဖို့ကျွန်တော်အကူအညီတောင်းရှင်းပါတယ်ဒီနှစ်မှာတော့တိန်နီလွင်မြင်ကရေနှင်းမြုပ်ပျက်စီးသွားတဲ့လေယာဉ်မြေတွေတဲကဧက130ကိုသာတဧက7000နှုန်းနဲ့ရှမ်းပြည်နယ်အစိုးရအဖွဲ့ကအကူအညီပေးခဲ့တယ်လို့သိရပါဗျ။လေယာဉ်မြေတွေပျက်စီးခဲ့ရတဲ့အတွက်ဒီနှစ်အတွက်စိုက်ပျိုးစရာစပါးမရှိတော့ဘဲဒုက္ခတွေ့နေရတယ်လို့ကောင်းလန်းရွာသားတောင်သူဆိုင်အိုင်မောင်ကပြောပါဗျ။အနာလဲထွက်လာမထွက်လာမတည်သေးပေါ့။ကျွန်တော်ကနည်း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 ပါပါဟောစာဝန်နေတာပေါ့။ဒီနှစ်စပါးစားဖို့တော့နည်းနည်းပါပါအားနေတယ်ဖြစ်တာတော့နှစ်တုံးနှစ်ရှိပဲအခုဒါပေမဲ့ဒီနှစ်လောက်ဆိုးတော့မရှိပါဘူးရှမ်းပြည်နယ်မြောက်ပိုင်းလာရှိုးခရိုင်တိန်နီလွင်မြမလဲဧက14000ကျော်ရှိပြီးအဲ့ဒီဒေသမှာနှစ်စဉ်မိုးသဘာကိုသာစိုက်ပျိုးတဲ့လေယာဉ်မြေတွေဖြစ်ပါတယ်ခင်ဗျာ